แล้วพ่อบังคับข่มขืนลูกสาวตัวเองฮัลโหลอารมณ์เมย์มิงลาบะจนว่าเราเอาซีเบ้ผิดไปได้จนดีนี่เปลี่ยนเลยเปียวเปียปีตัวมาแล้วอภิเอี้ยงอ่ะตะมีเอี้ยงโอ้ชิ้นนี่ตีตีเนี่ยมันในสัมเด้งจีนลาได้อภิเพียตะคู่โอ้จนเปลี่ยนเลยเปียวเปียปีมาเลยผิดไปได้အခုအဖြစ်အပျက်ကတော့ထိုင်းနိုင်ငံဥပွန်ရချထာနီမှာဖြစ်သွားတယ်အသက်38နှစ်ရှိပြီဖြစ်တဲ့အဖေအရင်ကအသက်9နှစ်အရွယ်တမီးကိုမဒိန်ချင်းလာတာအခုဆိုရင်တမီးဖြစ်သူမှာအသက်15နှစ်တောင်ရှိနေပြီဖြစ်ပါတယ်ဒီအဖြစ်အပျက်ကိုပြောပြလာတာကတော့မဒိန်ချင်းခံရတဲ့ကလေးအမိဖြစ်သူကအခုလိုပဲပြောပြလာပါတယ်လွန်ခဲ့တဲ့10နှစ်လောက်ကကလေးအဖေနဲ့သူနဲ့လမ်းခွဲတဲ့အချိန်မှာသူတို့မှာအသက်9နှစ်အရွယ်တမီးတစ်ယောက်နဲ့အသက်3နှစ်အရွယ်သားတစ်ယောက်ရှိတယ်လို့ပြောပါတယ်သူတို့နှစ်ယောက်လမ်းခွဲပြီးတဲ့နောက်မှာတော့ကလေးအမေဖြစ်သူကဘန်ကောက်ကိုတက်လာပြီးဘန်ကောက်မှာအလုပ်လုပ်ပါတယ်ကလေးနှစ်ယောက်ကိုတော့ဖေအေဖြစ်သူကခေါ်ထားပါတယ်ကလေးမအေဖြစ်သူကဘန်ကောက်မှာအလုပ်လုပ်တဲ့ဆိုပေမဲ့လည်းသူ့တာသမီးတွေကိုသူလတိုင်းပတ်စံပို့ပေးတယ်အများအန်းသူ့နဲ့အဆက်အသွယ်ရှိတယ်လို့ပြောပါတယ်နောက်ပြီးကလေးတွေရဲ့အဖိုးဖွားတွေနဲ့လည်းအဆက်အသွယ်ရှိတယ်လို့ပြောပါတယ်ကလေးတွေရဲ့အဖိုးဖွားတွေနေတာကတော့ကလေးတွေနေတဲ့နေရာနဲ့9ကီလိုလောက်မှာပဲရှိတယ်လို့ပြောပါတယ်တခါတလေဆိုကလေးတွေရဲ့အဖိုးဖွားကကလေးတွေကိုအပြင်ခေါ်သွားပြီးမုတ်ရေပါတီတွားဝဲကျွေးတာမျိုးတွေလည်းရှိတယ်လို့ပြောပါတယ်ကလေးတွေကိုအခုလိုမျိုးခေါ်ပြီးမုတ်ဝဲကျွေးတာကတော့ကလေးမအေဘက်ကအဖိုးဖွားတွေပဲဖြစ်ပါတယ်တနေ့မှာတော့ညှင်းမှန်းနှိမ့်ဆက်မဒိန်ချင်းခံရတဲ့တမီးဖြစ်သူကသူ့အမေကိုလိုင်အားနဲ့တစင်စာပို့သွားခဲ့ပါတယ်သူ့အဖေသူ့ကိုအခုလိုနှိမ့်ဆက်မဒိန်ချင်းနာကိုမခံနိုင်တော့တဲ့အကြောင်းစာပို့သွားခဲ့ပါတယ်အဲ့ဒါနဲ့သူ့အမေဖြစ်သူကလည်းဘန်ကောက်ကနေဆင်းလာပြီးတော့သူ့တမီးကိုခေါ်ပြီးတော့ရဲစခန်းမှာတွားတိုင်ခဲ့ပါတယ်ရဲတွေကတမီးဖြစ်သူကိုစစ်ဆေးမေးမြန်းတဲ့အခါမှာတော့တမီးဖြစ်သူကအခုလိုပဲပြောပြပါတယ်တမီးအဖေတမီးကိုနှိမ့်ဆက်မဒိန်ချင်းလာတာဆိုရင်တမီးအမေအိမ်အားထွက်သွားကြတဲ့အနေအခုချိန်အထိပဲလို့ပြောပါတယ်အဲ့ဒါနဲ့ရဲတွေကလည်းသူ့အမေကိုမေးတယ်ကလေးအဖေနဲ့ကွဲတာဘယ်နှစ်နှစ်ရှိပြီလဲလို့မေးတဲ့အခါမှာတော့ကလေးအမေကအခုလိုပြောပါတယ်ကျွန်မသူ့နဲ့ကွဲတာ၈နှစ်ရှိပြီကျွန်မတမီးအသက်9နှစ်ကလေးကနေကွဲတာအခုကျွန်မတမီးအသက်15နှစ်ရှိပြီလို့ပြောပါတယ်အဲ့ဒါနဲ့ရဲတွေကလည်းမဒိန်ချင်းခံရတဲ့တမီးဖြစ်သူ့ကိုမေးတယ်တမီးအဖေတမီးကိုဘယ်လိုမျိုးတွေနှိမ့်ဆက်လဲလို့မေးတဲ့အခါမှာတော့တမီးဖြစ်သူကအခုလိုပဲပြောပါတယ်တခါတလေဆိုအဖေတမီးကိုကြောင်းပေးမသွားဘူးအိမ်ထဲမှာပဲပိတ်ထားပြီးတော့တနေကုန်အလို့တွေလောက်တယ်လို့ပြောပါတယ်တခါတလေတမီးကြောင်းပြန့်နောက်ကြတဲ့အခါမျိုးတွေမှာလည်းအဖေကတမီးကိုရိုက်တယ်နောက်ပြီးအဖေကတမီးကိုသူ့ကိုအဖေလို့မခေါ်ခိုင်းဘူးသူ့ကိုယောက်ျားလို့ခေါ်ဆိုပြီးတမီးကိုပြောတယ်လို့မဒိန်ချင်းခံရတဲ့တမီးဖြစ်သူကရဲတွေကိုပြောပြပါတယ်แล้วพ่อบังคับให้เรียกผัวไม่ให้เรียกพ่อအဲ့ဒါနဲ့ရဲတွေကမဒိန်ချင်းခံရတဲ့တမီးဖြစ်သူကိုမေးတယ်တမီးအဖေတမီးကိုအခုလိုလောက်တာတွေကိုဘာဖြစ်လို့အစကတည်းကတမီးအမေကိုမပြောပြတာလဲလို့ရဲတွေကမေးတဲ့အခါမှာတော့မဒိန်ချင်းခံရတဲ့တမီးဖြစ်သူကအခုလိုပဲပြောပါတယ်အဖေကတမီးနဲ့မောင်လေးကိုပြောတယ်ဒီကိစ္စနင်တို့နင်းအမေကိုပြောပြရဲဆိုရင်ငါနင်တို့နှစ်ယောက်လုံးကိုတတ်ပြင်းမယ်ဆိုပြီးအဖေကပြောတယ်နောက်ပြီးအဖေကပြောတယ်တကယ်လို့သူများတွေကိုလိုက်ပြောပြရဲဆိုရင်လဲဘယ်သူမှနင်တို့ကိုကူညီမှာမဟုတ်ဘူးဆိုပြီးအဖေကတမီးတို့ကိုပြောတယ်လို့မဒိန်ချင်းခံရတဲ့တမီးဖြစ်သူကရဲတွေကိုပြောပါတယ်ลูกสาวบอกว่าพ่อขู่เอาไว้บอกจะฆ่าให้ตายถ้าไปบอกใครအဲ့ဒါနဲ့နှိမ့်ဆက်မဒိန်ချင်းခံရတဲ့တမီးဖြစ်သူရဲ့ထွက်ဆိုချက်နဲ့မောင်ဖြစ်သူရဲ့ထွက်ဆိုချက်တူနေတဲ့အခါမှာတော့ထိုင်းရဲတပ်ဖွဲ့ကနှိမ့်ဆက်မဒိန်ချင်းနဲ့အဖေဖြစ်သူကိုတွားရောက်ဖမ်းဆီးခဲ့ပါတယ်အဖေဖြစ်သူမှလည်းသူ့တမီးကိုသူ၈နှစ်တည်းတည်းနှိမ့်ဆက်မဒိန်ချင်းခဲ့ကြောင်းနောက်ဆုံးမှာတော့ဝန်ခံခဲ့ပါတယ်ဟုတ်ကဲ့ပါကျွန်တော်အခုပြောပြပေးသွားတာကတော့ထိုင်းနိုင်ငံဥပွန်ရချထာနီမှာဖြစ်သွားတယ်အဖေအရင်ဖြစ်သူကတမီးအရင်ဖြစ်သူကို၈နှစ်တည်းတည်းနှိမ့်ဆက်မဒိန်ချင်းခဲ့တဲ့အဖြစ်အပျက်လေးကိုကျွန်တော်ပြန်လည်ပြောပြပေးသွားတာပဲဖြစ်ပါတယ်